ဆိုတော့နောက်မင်းကုန်းတစ်ခုကတော့ဘာလဲဆိုတော့အလားမိတ်ခံသွားတဲ့ဒူတွေနဲ့ပတ်သက်ပြီးသူတို့ဘက်ကနေကိုရဘဏီလှုပ်ပေးခြင်းနဲ့ဆိုလို့ရှိရင်ရောလှုပ်ပေးလို့ရလားအဲ့ဒါကိုတော့မင်းကုန်းတစ်ခုနေနဲ့အဲ့ဒါဆရာနဲ့လေးဖြည့်ချပေးပါဂျီဆိုတော့ဆုံးမတဲ့သူတွေအတွက်ကတော့ဟလာကိုရဘဏီပဲလှုပ်ဖို့ဘာမှတာဝန်တော့မရှိဘူးဒါပေမဲ့ဟလာသူတို့ကိုစဝပီးရစေလို့တဲ့ဆန္ဒအနေနဲ့တကယ်လို့လှုပ်ပေးတယ်ဆိုရင်တော့ဟလာကိုရဘဏီလှုပ်ပေးလို့ရတယ်အဲ့ဒီစဝပ်ကိုဒါမရက်သာရရှိတော့မှာဖြစ်တယ်ဂျီဂျေဇာကလောက်ခါ